မင်္ဂလာပါရှင်ကရင်မျိုးသားစီယုံ KNU နဲ့စစ်ကောင်စီတို့အကြားတမဟာနယ်မြေ6ခုမှာ2021ခုနှစ်အတွင်းတိုက်ပွဲပေါင်း3000ကျော်ဖြစ်ပွားခဲ့ပါတယ်စကိုင်းတိုင်းမြောက်ပိုင်းမူသားကြီးကြီးရွာကိုစစ်ကောင်စီကကျဲလျင်နှစ်စီးနဲ့တိုက်ခိုက်ခဲ့တဲ့အတွက်ကလင်းငယ်နေရောက်အပါဝင်ရွာသား9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ကရင်နေပြည်နယ်မှာ ရတရီကိုအကောက်ွယ်ပေးနိုင်ဖို့ဘေကင်းဆောင်တစ်ခုကိုနိုင်ငံတကာကဖန်တီးပေးဖို့ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ကတောင်းဆိုလိုက်ပါတယ်စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်တို့အကြားနှစ်ထောင်နှစ်ဆယ်တစ်ခုနှစ်ထဲမှာထိတွေ့တိုက်ပွဲပေါင်းတုံးထောင်ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်ပေါင်းနှစ်ထောင်ကျော်သေဆုံးခဲ့တယ်လို့ KNU ရဲ့နှစ်ချုပ်တိုက်ပွဲအစဉ်ခန်းစာမှာဖော်ပြထားပါတယ် စနဝါလာခုနှစ်ရက်နေရာထုတ်ပြန်ခဲ့တဲ့ KNU ရဲ့စစ်ပွဲဆိုင်ရာနှစ်ချုပ်အစဉ်ခန်းစာမှာ KNU ထိန်းချုပ်နယ်မြေအသီးသီးဖြစ်တဲ့တပ်မဟာ9ခုထဲကတပ်မဟာ6ခုမှာနှစ်ဖက်ထိတွေ့တိုက်ပွဲပေါင်းတုံးထောင်190ယောက်သေဆုံးပြီး2140ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ် KNU ဖက်မှာလည်းတပ်ဖွဲ့ဝင်42ယောက်တေဆုံးပြီး104ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အဲ့ဒီ KNU ရဲ့နှစ်ချုပ်တိုက်ပွဲအစဉ်ခန်းစာမှာဖော်ပြထားပါတယ်။အဲ့ဒီထိတွေ့တိုက်ပွဲတွေမှာတမဟာတိဒူးတထုခရိုင်ထိန်းချုပ်နယ်မြေမှာ940လေးဆက်ကိုကြိမ်တမဟာနဲ့တောင်ငူခရိုင်ထိန်းချုပ်နယ်မြေမှာအကြိမ်90တမဟာတုံညောင်လေးပင်ခရိုင်ထိန်းချုပ်နယ်မြေမှာအကြိမ်300တမဟာလီဘိတ်ထဝဲခရိုင်ထိန်းချုပ်နယ်မြေမှာကိုကြိမ်တမဟာ မူတော်ခရိုင်ထိန်းချုပ်နယ်မြေမှာတော့2669ခရိုင်တမဟာ6ဒူးပလယာခရိုင်ထိန်းချုပ်နယ်မြေမှာ52ကျင်းဖြစ်ပွားခဲ့တယ်လို့အသေးစိတ်ဖော်ပြထားပါတယ်။အဲ့ဒီအပြင် 2021ခုနှစ်အတွင်းကရင်မျိုးထိန်းချုပ်နယ်မြေကပီတူလူထုတွေနေထိုင်ရာခြေရွာအတွင်းနဲ့လုပ်ငန်းခွင်တွေအတွင်းအာဏာသိမ်းစစ်ကောင်စီတပ်တွေနဲ့လက်အောက်ခံတပ်တွေကလက်နက်ကြီးရန်တမ်းပစ်ခတ်မှုပေါင်းအလုံးရေ1500ကျော်ရှိခဲ့ပြီးတိုက်ပွဲတွေကြောင့်ဒေသခံအရက်သား9000လောက်ထွက်ပြေးသိမ်းရှောင်ခဲ့ရတယ်လို့ဖော်ပြထားပါတယ်။ အဲ့လက်နက်ကြီးရန်တမ်းပစ်ခတ်မှုတွေကြောင့်ပီတူလူထုထိခိုက်တေဆုံးမှုတွေရှိခဲ့တဲ့အပြင်နေအိမ်နဲ့အိမ်မွေးတိရစ္ဆာန်တွေထိခိုက်ပျက်စီးခဲ့ပါတယ်။ညောင်လေးပင်ခရိုင်၊မူတော်ခရိုင်နဲ့ဒူပလဟခရိုင်တွေအတွင်းမှာလည်းစစ်ကောင်စီဘက်ကလေယာဉ်နဲ့ဘုံးကျဲတိုက်ခိုက်မှုတွေလုပ်ခဲ့ပြီးဘုံးကျဲပစ်ခတ်မှုနဲ့လက်နက်ကြီးရန်တမ်းပစ်ခတ်မှုတွေကြောင့်အရက်တာပီတူ32ယောက်သေဆု
Tanjao, KNU at the Away, Topian KB and now, KNU Tato Name Etima, Titu Taipori, Satin, Pipo KB, Dikene Chantile, Taipori, Select Pipuani Bare, Diditango, KN the Dinsinga, Pipo Tara Pipare. ကင်းပြည်နယ်ကကော့ဂရိတ်မြို့တောင်ပိုင်းအရှာနမ်မအနီတဝိုင်းမှာစနဝိုင်းလရှင်းနေရစကောက်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ရွာတူအမျိုးသမီးရှေးရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စကောက်စီတပ်ဖက်ကပစ်ခတ်ခဲ့တဲ့လက်နက်ကြီးတွေဟာကော့ဂရိတ်တောင်ပိုင်းမြို့ဟောင်းရွာကိုကျရောက်ပောက်ကွဲခဲ့ပြီးဘုံကြီးကျောင်းနဲ့လူနေအိမ်၃လုံးထိမှန်တဲ့အပြင်အရက်သားပြည်သူရှ
ကျမရေးဝန်ထမ်းတွေကကုတပေးလက်ရှိပြီးတောင်းရောက်ကတော့တန်ရပြင်းထန်တယ်လို့သိရပါတယ်ဒီတဲ့တဲ့ကိုလည်းကရင်တဲ့တဲ့စင်ကပဲပေးပို့ထားတာဖြစ်ပါတယ် စကန်နမြောက်ပိုင်းမိုးဒါကြီးကြီးဘာကိုစကောင်စီတပ်ကဇက်လျင်နေစင်းနဲ့တိုက်ခိုက်ခဲ့တဲ့အတွက်ကလင်းငယ်၂ယောက်အပါအဝင်ယူဟာတာ၅ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။ဒဏ်ရာရထားတဲ့ထဲကစိုးရင်ရတဲ့ကလင်းငယ်တယောက်ကိုတော့ကာတာစီယုံကိုပို့ထားတယ်လို့လည်းသိရပါတယ်။ စနဝိုင်းလဆက်နေရနေနေလေတနိုင်ချင်းတော့ကာတာမြို့နယ်အတွင်းမူတာကြီးယွာကိုစစ်ကောင်စီရဲ့တိုက်လေရင်နှစင်းနဲ့ဘုံအလုံးကြီးနှစ်ဆယ်လောက်ကျဲခဲ့ပြီးစစ်တပ်နဲ့တွင်လည်းတပြိုင်နက်တည်းပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။ဒီလိုပြစ်ခတ်တိုက်ခိုက်မှုကြောင့်မူတာကြီးစာတင်ကြောင်းအနီးတစ်ဝိုက်ဈေးအနီးတစ်ဝိုက်နဲ့ကချင်စုကလူနေအိမ်တွေအပါအဝင်အဆောက်အဦး၆လုံ
ဒီကနေ့ကတော့ဒီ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 နေ့ကတော့
Shambi down by Mangan Munimas and Awaila to Yenia, Diana Lenakan, Chinchin, Tipori Jow, Huna Jiwa Osu, Huinwa Jiwane, Huna Jiwa Didakan Natanjo, Mangan Mubogu, Twapi, Tenshaw Niarelo, Mangan Didakan Tiawa Piovare. Sabishan Kuni do Piopia Chaya, Twapi, Tenshaw Lare, Bidu Diha, Muro Zidi and Ni Quimpima, Terry Sambi Lani Chabare, San Sine, Sasia Hindu, Yediji Lu and Nidelo, Subare. အေးပြင်အခုချိန်ဟာဆောင်းရာတိဖြစ်တာကြောင့်အနှွေးထဲတွင်နဲ့ဆောင်းတွေလိုအပ်နေတယ်လို့တဲတွေဆောင်းဖို့လဲမိုးကားတွေလိုအပ်နေတယ်လို့သိရပါတယ်။တဖက်မှာလဲကိုဗစ်ရောဂါပြန့်နှံ့ခြင်းဖြစ်နေတာကြောင့်အခုချိန်မှာစုစည်းပြီးနေကြရတာကလည်းကျန်းမာရေးအတွက်စိုးရိမ်နေရတယ်လို့ဒေတာခန့်တွေကဆိုကြပါတယ်။ဒီတဲ့တဲ့ကိုတော့ရှမ်းတန်းတော်စင်တဲ့တင်းဌာနကပြပို့ထားတာဖြစ်ပါတယ်။ ကချင်ပြည်နယ်မြစ်ကြီးနားမြို့နန်းကွေချောင်းတောင်ဖက်ပြင်ထောင်ရွာအနီးမှာစနဝိုင်းလ17ရက်နေ့မနက်ကမိုးရွာတွန်ပြီးမူတီတွေကြွေကြခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မြစ်ကြီးနားမြို့ရဲ့မြို့ပြင်နေရာတွေဖြစ်တဲ့ပြင်ထောင်ပါလနာ၁၇မိုင်စတဲ့နေရာတွေမှာမိုးတီတွေကြွေခဲ့တာပါ။မိုးတဲထန်စွာရွာတွန်ပြီးကြွေကြခဲ့တဲ့မိုးတီတွေကြောင့်တောင်ရွာထဲကသစ်ပြားတွေကြောင့်ပေါက်ထွက်ကုန်တယ်လို့
Du Boama, Piambu Se Ewe, Modi Lauda, Mimbu Kebi Me, Akutakaha, Tangade, a motopia pauta la on Gide Hamu Pidelo, Ulawanga Sapio Bare. Nimananga Bawe, Kabato Wama, Kabaji, Bunui Lamuye, a Joseph Apie, Yati Udu, Popian, Pianle Mutangu, Kani Tabare, Yati Udu, Popian, Pianle Mutang, Mojida, Mukauna, Mondain, Taita, Yiji Yilana, Apushe Mientata, Bulo Elona, Sare, Bintane, Yati Udu Pisinu, Yensai Nijayara Pipare. ကင်းနီပြည်နယ်မှာတော့တိုက်ပွဲတွေပုံမှုပြင်းထန်လာနေပြီးနယ်စပ်မာရုံမြို့တွင်းတွေမှာပါတိုက်ပွဲတွေဖြစ်ပွားလာနေတာကြောင့်မြို့ကိုဆုံးခွာထွက်ပြီးတိမ်းရှောင်တူတွေမြားပြားလာနေပါတယ်နေတိဖြစ်တဲ့2024ခုနှစ်ဇန်နဝါရီလအထိတိုက်ပွဲတွေရက်တက်မတော်ပဲပုံမှုပြင်းထန်လာခဲ့ပြီးဖြူစုံနဲ့လွိုက်ကော်မြို့ပေါ်တွေအထိပြန့်နှံ့လာပါတယ် တမတ်ပေးထားတဲ့ဖုန်ကြီးကြောင်းစားတင်ကြောင်းတွေမှာတွားရောက်နေထိုင်တဲ့တူတွေလည်းများပြားလာပါတယ်မြို့ကိုဆုံခွာပြီးစစ်ပေးရှောင်ကြပြီးမဲ့အလွယ်တကူတည်ယူတွားနိုင်တဲ့ပစ္စည်းတွေကိုဒါတည်ယူတွားကြပါတယ်အတိမိတ်ဆွေတွေဆွေမျိုးတွေမရှိတဲ့မြို့ကိုစစ်ပေးရှောင်ကြပြီးစစ်ပေးရှောင်တွေအတွက်တမတ်ပေးထားတဲ့ဖုန်ကြီးကြောင်းစားတင်ကြောင်းတွေမှာတွားရောက်နေထိုင်တဲ့တူတွေလည်းရှိနေပါတယ်စစ်ကောင်စ
Tata, Taikai Nida, Dra, Ayata, Piju Rigo, Akakwe, Pinane, Akinsin, the Kugu, Nangataga, Taiwanga, Panti, Pipu, Kini, Amura, Dodai, Party, KNPP, Tangsu, like Pare. Senoila Conayania Sabi, Dine Changi, Pipualare, Mudo, Luigoga, Taipurine, Sikansi, Taye, Lijang, Tosit Rijang, Dirakan, Piju Riga, Mugo, Sumbi, Sishang, Rijaya Bare. Guga. ကျွန်တော်လက်နက်ကင်ကျင်တိုက်ပွဲဖြစ်တာကတော့ဒါကတော့ထုံးစံပဲဒါပေမဲ့ဘာမှမဆိုင်တဲ့အပြစ်မဲ့တဲ့ပြည်သူတွေကဟိုကိုကတော့တိုက်ခဲ့ထားပြီးမှပြစ်ခတ်နေတာတော့ဒါတော့ဟိုဒါပေါ့နော်ဒါနိုင်ရင်ဒါတော့ဒီဟိုဒါပေါ့လူသားချင်းဆိုင်ရာပေါ့နော်ဒီရာဇဝတ်မှုလည်းမြောက်တယ်လူသားမျိုးနွယ်စုဟိုဒါပေါ့တကယ်ဒါပေါ့ဒီဂျန်နိုဆစ်ပေါ့နော်ဒီအက်သနစ်ကင်းနီးပုံစံလည်းရောက်တယ
ကျွန်တော်တို့ကိုဒီနေရာမှာသူတို့ရဲ့လုံခြုံရေးနဲ့သူတို့ရဲ့လိုအပ်တဲ့ကျန်းမာရေးပေါ့နော်စောက်ရှောက်မှုတွေအစအဲ့ဒါလိုလူထုကလွတ်ဘယ်လိုပြောပြမလဲစစ်စစ်ဘေးကနေကဖရီးဇုန်တဘောမျိုးပေါ့နော်အဲ့ဒါလိုတခုဖြစ်ဖို့ကတော့နိုင်ငံတကာကနေမှာဆောင်ရွက်တင်တယ်လို့ကျွန်တော်တို့အဲ့လိုထင်ပါတယ် လက်ရှိကရင်ပြည်နယ်မှာ KNPP ထိန်းချုပ်ရာဒီရာတွေထဲမှာတင်မကပဲလွိုက်ကောဒီမော့ဆူဖရူဆူစတဲ့မြို့ပြတွေအထိတိုက်ပွဲတွေဖြစ်ပွားလာပြီးတိုက်ပွဲအတွင်းပြည်သူတွေကိုစစ်ကောင်စီတပ်ကပြစ်မှတ်ထားတိုက်ခိုက်နေတယ်လို့ဦးအောင်စန်းမြင့်ကပြောပါတယ်။
Duga Luturigo Tego Take Taima Pinita Pide. So the Sauri Gogo Lutu Bama Quechara Wana, Yeneka Yelun Quechan Colonian Pide, the Bopin. I'm a Pide Kamale. The get was about Luturi, Ludu Sauni by name Bama in the channel, you know, Colon Pide. ပြည့်ရုံနဲ့မခါဘူးတိုက်ပွဲဖြစ်ပြီးနေအဲ့ဒီကြီးရည်ကိုမိရှုပြစ်တာလေနော်အဲ့လိုမျိုးတွေပေါ့စာဦးတွေမိရှုပြစ်တာလေအဲ့လိုမျိုးတွေလည်းလုပ်ကရင်ပြည်နယ်မှာမြေပြင်တိုက်ခိုက်မှုတွေအပြင်ဝေဟင်တိုက်ခိုက်မှုတွေပါစစ်ကောင်စီတပ်ဖက်ကအစမပြတ်လှုပ်ဆောင်လာတဲ့အတွက်တိုက်ပွဲတွေကြားရှိပြီးသူတွေထိခိုက်သေးဆုံးမှုနဲ့ဒဏ်ရာရရှိမှုတွေအများကြီးရှိလာနေတယ်လို့ KNPP ကပြောပ
ပြည်သူလူငယ်တယောက်ပြစ်သက်ခံခဲ့ရပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကလေကယင်းဒီအမျိုးသားကာကွယ်ရေးတပ်KNDF ကယင်းဒီတပ်မတော် စစ်တပ်ကအာဏာသိမ်းချိန်ကစပြီးဒီကနေ့အချိန်ထိကယင်းပြည်နယ်မှာတပ်ဖြတ်ခံရသူတရာ90လက်ဦးရှိတယ်လို့ကယင်းလူမှုအတင်းအဖွဲ့များကွန်ရက်ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။စစ်ပေးဆောင်ပြည်သူတွေကလည်းအခုဆိုရင်တသိန်း900တောင်းကျော်အထိရှိလာနေတယ်လို့စာနယ်ရိတ်ခါတွေလည်းလိုအပ်နေပါတယ်။တိုက်ပွဲတွေထဲအရက်တားပြည်သူတွေထိခိုက်သေဆုံးမှုတွေရှိလာနေတဲ့အတွက်နိုင်ငံတကာအတိုင်းဝိုင်းကစီရီပရီပခ